မင်္ဂလာပါရှင်ဩဂုတ်လ3ရက်နေ့မနက်ပိုင်းတည်းရရှိထားတဲ့မိုးလဝတာအခြေအနေခက်မှန်းချက်ဒီကိုတင်ဆက်ပေးပါရမယ့်ကျွန်မကတော့လမောင်အောင်ပါရှင်ပြပထားတဲ့ဇို့တိမ်မှကြည့်မယ်ဆိုရင်တော့ကပ်ပလီပင်လေးပင်နဲ့ပင်္ဂလာပင်လင်အော်ရိုမှာတိမ်အထင်တင့်ကနေတိမ်ထူထပ်နေတာကိုတွေ့ရပါရယ်မမနိုင်ငံမှမှာဆိုရင်တော့မမနိုင်ငံရဲ့ကံယောဇဉ်ဒေတာတွေမှာတိမ်အထင်တင့်ကနေတိမ်ထူထပ်နေပြီးကျန်တဲ့ဒေတာတွေမှာကတော့တိမ်အထင်တင့်ပြတော်နေပါပါရှင်ဒေတာတို့အခြေအနေခက်မှန်းချက်အအနေနဲ့ကတော့ ရခိုင်ကင်မရာမျိုးဝါကြုံမော်ကင်ရန်မော်ဒန်နဲလိုက်ကင်ရန်ဒီမှာတနားရီကို -30 ကနေ25မိုင်းနှုတ်လိတဲ့ခနိုင်ပါတယ်ရှာ အခုဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရရှိထားတဲ့မျိုးကြီးတွေရဲ့မူလအသားအခြေအနေခက်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တွေမကွေးပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖာအံနဲ့တဝယ်စတဲ့မြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့မျိုးကြီးတွေအားလုံးလို့မှာဆိုရင်တော့မိုးချွာသွုံတို့လားလာရရှိနိုင်ပါတယ်။ရန်ကုန်မှာတော့နေရာကွက်ကြားနဲ့ကျန်တဲ့မျိုးကြီးတွေမှာဆိုရင်တော့နေရာဆစိတ်ကနေနေရာအနှံ့ပြမိုးချွာသွုံနိုင်တယ်လို့ခန့်မှန်းထားပါတယ်။ ချန်နမြူကြီးတို့ခမှန်ချက်ကတော့ဟာခါမုံချွာမြကြီးနားမန္တလေး လာရှိုးတောင်ကြီးဟဲဟိုကျိုင်းတုံ ਨੇ လိုက်ကော့စားရတဲ့မြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့အမျိုးကြီးတွေအားလုံးလိုမှာကလည်းဒီကနေ့မနာပိုင်းမှာဆွန်းတော့မိုးရွာသွန်းနိုင်ပါရဲ့ရှင်။မန္လိမာကတော့နေရာ껏ကြာမိုးရွာသွန်းနိုင်ပြီော်၊ကျန်တဲ့အမျိုးကြီးတွေမှာဆွန်းတော့နေရာဆစစိုက်ကနေနေရာအနှံ့အပြားမိုးရွာသွန်းနိုင်ပါတယ်။မိုးအချိန်အချိန်နှက်မှန်းချက်အနေနဲ့ဆွန်းတော့ကချင်ပြည်နယ်နဲ့စကိုင်းနယ်အထက်ပိုင်းရခိုင်ပြည်နယ်တို့မှာဆွန်းတော့100မီလီမီတာဝန်းကျင်လောက်ရရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာကတော့20မီလီမီတာနဲ့80မီလီမီတာဝန်းကျင်လောက်ရရှိနိုင်ပါတယ်။ နေပူချိန်အချိန်နှိခတ်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္လာတိုင်းဒိုင်းတို့မှာ 23°C နဲ့ 29°C လောက်ရှိနိုင်ပြီးတော့ဇန်နဝါရီလတပိုင်းမှာ 30°C နဲ့ 35°C အထိရွှန်းချန်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြမပင်လေးပြည်အချိန်နှိခတ်မှန်းချက်အနေနဲ့ကတော့မြမကင်မရာနဲ့ကမ်းလွန်ပင်လေးပြည်ဒီမှာလိုင်းကြီးနိုင်ပါတယ်ရှင်။လိုင်းမြင့်ပြီးတော့ခုနှစ်ပီရကနေ25ပီလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ မှန e so ်လမျက်နှာကနီးတွွားအတွက်င ਾਇ စာခတ်မှန်းချက်အနေနဲ့ဆိုရင်တော့နေရာကကြာမိုးရွာသွန်းနိုင်ပြီးတော့အပူချိန်ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။ရုံမျက်နှာကနီးတွွားအတွက်င ਾਇ စာခတ်မှန်းချက်အနေနဲ့ဆိုရင်တော့လာမယ့်5ရက်လောက်မှာနေရာကကြာမိုးရွာသွန်းနိုင်ပါတယ်။အပူချိန်အနေနဲ့ကတော့32ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။ နေပြောင်းတဲ့နေ့တွေအတွက်င ਾਇ စာခမှန်းချက်အနေနဲ့ရတော့လာမဲ့9ရက်လုံးမှာနေရာကြည်ကြဲမိုးရွာတောနိုင်ပြီးတော့အပူချိန်ကတော့26ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မှာရှိနိုင်တယ်လို့ခမှန်းထားွားရရှင်။ဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလိုတာအချိန်နှိခမှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။